အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဆိုတော့အခု Napoli ရဲ့တိုက်စစ်မှု Victor Osimhen ကတော့ဈေးကွက်ပိတ်ခံနေမှာဘယ်သင်းကိုပြောင်းမလဲပေါ့လေဆိုတော့မနေ့ညတုန်းကကျွန်တော်တို့ Premier League Club တွေတောင်းလျှောက်လိုက်တဲ့ချိန်မှာ Osimhen အမှန်တိုင်းပြောရင်တော့ဗျာဒီနေ့ရာသီမှာလူတိုင်းတည်င်းကြားနေ Osimhen ဟိုပြောင်းမယ်ဒီပြောင်းမယ်ဟိုပြောင်းမယ်ဒီပြောင်းမယ်နဲ့အခုလောလောဆယ်အထိမဖြစ်ဘူးဆိုတော့မနေ့ကဆိုဒီကလပ် AR League Osimhen ရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့ Napoli ကို submit လုပ်လိုက်တယ်submit လုပ်ပြီးတော့ခေါ်သင့်မခေါ်သင့်ပြောလိုက်ပြီးတော့သူတို့ဘက်ကကမ်းလှမ်းတဲ့ချိန်မှာ Napoli က Euro 60လောက်နဲ့တောင်သဘောတူတယ်ဆိုပြီးသတင်းတက်လာပြီးလည်းပြီးတော့အဲ Osimhen အပြောင်းရွှေ့က Napoli က Osimhen ကိုဆိုဒီကလပ် AR League ကိုထွက်ခွင့်ပေးမယ်ပေါ့လေအဲအဲ့ချိန်မှာ Osimhen က agent တက်လာတယ်ငါတို့ကစားမကို respect ထားပါပါညာပေါ့လေဒီပြောင်းရွှေ့ကငါတို့လည်းဘာမှမသိရဘူးကစားမဟာဥရောပမှာပဲဆက်ရှိကျင်လို့ဆိုထားတယ်ဆိုတော့ Victor Osimhen နဲ့ပတ်သက်လို့တခါလေကြတော့လေကလပ်ကသူ့ကိုနှစ်ပေါက်တစ်ပေါက်ရိုက်သွားတယ်ဖြစ်တယ်တကယ်တော့ Osimhen ဟာ2025နိုယာသီမှာစာချုပ်တက်တန်းကုန်ပါအခုဒီနိုယာသီသူစာချုပ်တစ်နှစ်ပဲကျန်ပါဒါပေမဲ့ Napoli ကိုပတ်စံရစေချင်လို့ဆိုပြီးတော့ Osimhen ကပြီးခဲ့တဲ့နှစ်ကတစ်နှစ်ထပ်တိုးလိုက်တာဆိုတော့ gentleman agreement ပေါ့ဗျာ Victor Osimhen ကို okay ကလပ်လဲပတ်စံရချင်တယ်ဆိုပြီးတော့ Victor Osimhen တို့က Napoli ကိုသူက Osimhen ရဲ့ agent နဲ့ Osimhen က okay ငါတို့တစ်နှစ်တိုးလိုက်မယ်ဒါပေမဲ့ယောဂျီစာချုပ်ကို Euro 90 100ကျော်ကနေ130စီတင်လိုက်တာဆိုတော့အဲ့ဒါတော့နှစ်ဦးနှစ်ပတ် win-win situation ပေါ့လေဇာပထမတော့ကတော့ Victor Osimhen နဲ့ Napoli တို့က Serie A မှာ champion တွေပါဖြစ်ပြီးတော့တော်တော်လေးကောင်းသွားတော့နောက်ရာသီမှာသူ့ကိုလူတိုင်းခေါ်မယ်လို့သူတို့တွက်ထားတာဒါပေမဲ့ဒုတိယရာသီမှာ Osimhen လဲခြေစွမ်းမပြနိုင်injury တွေဖြစ်တယ်သူ Africa Vela Fine တော့တက်တယ်ဒါပေမဲ့သူတို့မျောလင်ထားတော့မဖြစ်တဲ့ချင်း Napoli ကိုယ်တိုင်လည်းရုန်းကန်လိုက်ရတဲ့အတွက်ကြောင့် Victor Osimhen ကိုစိတ်ဝင်စားတဲ့ club တွေရဲ့စိတ်ဝင်စားမှုကရိုးကျသွားတယ်အဲ့ကနေစပြီးတော့ Victor Osimhen ကိုဘယ်သူမှအတန်မထွက်တော့ဘူးဆိုတော့ Napoli က Euro 130မှာ130သတ်မှတ်ထားရကနေဘယ်သူမှမသွားဘူးအဲ့ဒါ Napoli ကလည်းစာချုပ်နှစ်နှစ်ရှိတာကိုပထမသူ့ရဲ့ contract ကတစ်နှစ်ပဲရှိတာအဲ့တော့သူတစ်နှစ်ထပ်တိုးလိုက်တော့နှစ်နှစ်ဖြစ်တော့သူတို့ကအခုဒီဒီနွေမှာရောင်းမှသူတို့ကဈေးရမှာနောက်တစ်ဆိုတစ်နှစ်ဆိုဘယ်လို့မှမရတော့အဲ့တော့သူတို့အတကုန် push လုပ်တဲ့အချိန်မှာအခု Victor Osimhen ကဘာဖြစ်နေလဲဆိုတော့ဘယ်သူမှမခေါ်ဘူးဖြစ်နေလူကဘယ်သူမှမခေါ်နိုင်ဈေးကြီးတာဟုတ် Euro 130မပေးချင်ဘူးအဲ့130မပေးချင်တော့အကုန်လုံးကတက်နေတဲ့အချိန်မှာ Victor Osimhen အပြောင်းရွှေ့ကဟိုမြောက်ဒီမြောက်ဖြစ်တယ်ဆိုတော့အဲ့နဲ့ Saudi Arabia Club AR League ဆိုတာကအခုစိတ်မစီမအောင်သူတို့ဆုံးရှုံးထားတယ် Fenerbahce ကိုသူတို့အနေနဲ့တိုက်စစ်မှုတရားဖြည့်ချင်တယ် Firmino တို့ဘာလို့တော့ရှိတယ်ဒါပေမဲ့သူတို့ဖြည့်ချင်တော့ Victor Osimhen ကို Euro 160ကျော်နဲ့တော့ကျွန်တော်တော့ surprise ဖြစ်သွားNapoli ရဲ့တန်း60နဲ့ရောင်းမလားဗောလေ Napoli ကနောက်ဆုံးဘယ်လောက်ထိဆဲဆို Victor Osimhen ကို Euro 130ယောဂျီစာချုပ်မတောင်းတော့ဘူးဘလို့ဒီမျိုးနဲ့ဖြစ်ဖြစ်သူတို့ရအောင်ညှိမယ်လို့ဖော်ပြထားတယ်ပြင်သစ်နာမည်ကြီးသတင်းစာ RMC report မှာဆိုပြအစရာ Osimhen ကိုခေါ်နေတာအခု4သင်းဗောလေ Saudi က AR ရဲ့ Chelsea ရဲ့ Arsenal ရဲ့ Paris Saint-Germain 4သင်းပဲအဲ့ဒါလေ Napoli ကလက်ခံလိုက်လို့အစဥရောပမှာ3သင်းပဲဆိုတော့မင်းညာတော့ breakthrough ဖြစ်လာတာက Victor Osimhen ကို Saudi Club AR က Euro 160နဲ့သဘောတူလိုက်တယ်အဲ့ပြောင်းရွှေ့ချင်းရဲ့နောက်ဆက်တွဲအနေနဲ့ပြောင်းရွှေ့ခြင်းလောက်ခလားဆိုင်အားလုံးကိုထည့်သွင်းပြီးတော့ညှိကြတဲ့ချိန်မှာအပြောင်းရွှေ့မဖြစ်ဘူး။ဘာလို့မဖြစ်လဲဆိုတော့ Osimhen ကဥရောပမှာပဲဆက်ရှိနေတာ။အဲ့ဒါနဲ့ Osimhen ရဲ့ agent ကဘာထုတ်ပြောလဲဆိုတော့သူ့ကစားမကတခြားကစားမတွေသူ့အသင်းကိုရောက်လာဖို့အတွက်နေရာဖယ်ဖေးရတဲ့သူမဟုတ်ဘူး။ Africa ရဲ့အကောင်းဆုံးဘောသမားစုလည်းရထားတယ်။ Ballon d'Or ဆုပါလဲနံပါတ်၈ position ထိရောက်ထားတဲ့တိုက်စစ်ပြီးတော့ထိတ်တန်းတိုက်စစ်မှုဖြစ်တဲ့တော့ Napoli နေနဲ့ respect ထားတယ်လို့ပြောလိုက်ပြီးတော့ဥရောပကနေထွက်ခွာမှာမဟုတ်ပဲဆိုဒီကိုပြောင်းမှာမဟုတ်လို့အဲအာလီကိုလည်းသူတို့စိတ်ဝင်စားမှုမရှိဘူးနာပိုလီစီစဉ်နေတဲ့ဒီတွေဟာသူတို့ဘာမှမသိဘူးပေါင်ပတ်သက်မှုမရှိဘူးလို့ပြီးညင်းလိုက်ဆိုတော့အခုအဲ့မှာဘာဖြစ်လဲဆိုတော့၃သိမ်းပဲကြံနေဒါပေမဲ့အဲအာလီကနောက်ဆုံးချိန်ထိရအောင်ခေါ်မယ်အဲ့ဒီမှာအိုစီမန်ကမဖြစ်နိုင်တဲ့ request တွေတောင်းပါဗောလေအဲ့ဒါဘာလဲဆိုတော့ထွက်ခွာခွင့်ပေးမဲ့ release clause ရဲ့ဥရောပကိုဘယ်ချိန်ပြန်လို့ရမယ်ဆိုတဲ့အချက်တွေပါတဲ့တောင်းဆိုမှုတွေကိုကြောင့် AR ကလက်မခံဘူး။ဘာလို့ဆိုတော့ AR တို့ကအနည်းဆုံးတော့3နှစ်တော့သူ့ကိုခေါ်ပါဘူး။ဒါပေမဲ့သူကလက်မခံဘူး3နှစ်မရဘူး။2နှစ်လောက်နဲ့ကစားပြီးပြန်မဲ့သဘောမျိုးတွေနဲ့ပတ်စံရှာမဲ့သဘောမျိုးတွေရှိမှာပေါ့လေ။ဒါပေမဲ့အဲ့ပြောင်းရွှေ့မဖြစ်တဲ့ချိန်မှာ Chelsea, Arsenal, PSG ဆိုတော့အခု RMC report ရဲ့ဆိုရ Paris Saint-Germain ကစိတ်ဝင်စားစေဖြစ်တယ်ဒါပေမဲ့အခုချိန်တည်းသူ့ကိုငွေသုံးပြီးခေါ်မယ်ဆိုပြီး final decision မရှိသေးဘူးစိတ်ဝင်စားတဲ့အပိုင်းမှာပဲရှိတယ်ပထမတစ်ခေါက် João Neves ကိုခေါ်တဲ့ချိန်တော့သူတို့နောက်ဆုံးကမ်းလှမ်းခဲ့တာက Euro 80ပဲရှိတယ်အဲ့တန်း80ကသူတို့ maximum ပေးနိုင်တဲ့ amount ဆိုပြီးတော့သူတို့အဲ့တော့ကမ်းလှမ်းတယ်အဲ့ဒါကနောက်ဆုံးဖြစ်ပြီးတော့အဲ့နောက်ပိုင်းမှာ PSG ကထပ်မကမ်းလှမ်းတော့ဘူးဒါပေမဲ့ RMC report ရဲ့ဆိုရဆိုရင် PSG ကအခုချိန်တည်းအဲ့လိုကမ်းလှမ်းမှုမျိုးတော့စိတ်ဝင်စားတယ်ဒါပေမဲ့သူတို့အများကြီးပေးဖို့အစီအစဉ်မရှိဘူးဒီနေရာမှာ Chelsea ကလည်း Osimhen ကိုလိုချင်တယ် Topoli နဲ့ Atbali ကဘယ်လောက်ထိလဲဆိုရင် Osimhen ကိုသူတို့ရဲ့ transfer budget တွေကပေးရသည့်တိုင်အောင်သူတို့အနေနဲ့လစာကိုလည်းအော်စီမန်တောင်းတော့တော့မပေးဘူးသူတို့နှစ်သိန်းခွဲလောက်ထိတော့သူတို့ဒိုးပေးခြင်းတယ်ဒါပေမဲ့ဒီတက်တော့ကတော့ပို့ပေးဖို့အစီအစဉ်မရှိဘူး
်ချက်စီဘက်ကအိုစီမန်ကိုတော့သဘောကျတယ်ဒါပေမဲ့သူတို့တောင်းတာ9သိန်းနေပဲတောင်းတယ်9သိန်းတော့ no chance ပဲသူတို့က9သိန်းမပေးနိုင်ဘူး2သိန်းခွဲလောက်ဆိုတော့စိတ်ဝင်စားတယ်ဆိုတော့ပုံစံမျိုးတော့ပြထားတယ်ဘာလို့ဆိုတော့သူတို့ကလူကာကူကိုရောင်းထားတဲ့အတွက်နာပိုလီနဲ့သူတို့ကြမှာဆက်ဆံရေးရှိနေတယ်အဲ့ချိန်မှာအာဆင်ကလည်းစိတ်ဝင်စားတယ်အာဆင်ဆိုရင်ဗစ်တာအိုစီမန်ရှီကသတင်းတော်တော်လေးကောင်းတယ်ဗစ်တာအိုစီမန်ကိုသူတို့ခေါ်ချင်တယ်ဆိုတဲ့သတင်းတွေတက်တယ်ဒါပေမဲ့ question ကမီကေအာတီတာခေါ်ပါမလားအခုအက်ဒီအန်ခက်တရက်ကအခုခရစ်စတီယန်ဘဲလစ်ကိုပြောင်းပြီဆိုတော့အာဆင်တင်းနေနဲ့အက်ဒီလည်းထွက်ပြီးဗီယာရာလည်းထွက်သွားပြီဆိုတော့သူတို့ဘက်ကထွက်တင်ထွက်တဲ့ကစားမတွေဖြစ်တော့ခေါ်နိုင်တဲ့အခြေအနေပေါ့လေဒါပေမဲ့ဈေးကွက်ပိတ်ခန့်ဒီမှာဗစ်တာအိုစီမန်အတွက် choice လေးခုရှိတယ်ပရီးမီးယားလိဂ်ကအာဆင်နယ်ကိုပြောင်းမလားချဲစီကိုပြောင်းမလားဆော်ဒီကအေအာလီကိုပြောင်းမလားပါရီစ်စင်ဂျာမင်ကိုပြောင်းမလား PSG အော်စီမန်ကန်းလာတဲ့လာဇာကတနစ်ကို16တန်းအဲ့ဒါကအများဆုံးပဲဒါပေမဲ့ဆော်ဒီကတော့ပုံများမှာပေါ့လေဒါပေမဲ့ဥရောပမှာဆိုသူ့လာဇာကအများဆုံး PSG ကန်းလန်ထားတယ်ဒါပေမဲ့ PSG ရဲ့ maximum အော်စီမန်အတွက်ပေးတာကယူရိုတန်း80ဆော်ဒီကပန်းလန်တာကတန်း60ချဲစီနဲ့အာဆင်ကဘာပြောင်းရွှေ့ချင်မှမတတ်တမထားဘူး plan B နည်းနဲ့ပဲစောင့်နေကြပြီးတော့ခေါ်နိုင်မယ့်အခြေအနေမျိုးတော်တော်ကြီးတယ်နာပိုလီကိုချဲစီနဲ့လူကာကူပြောင်းရွှေ့ချောင်းချဲစီကတော့ပို့ပြီးတော့ chance ပို့ရှိပြီးတော့မီကယ်အာတီတာတို့ကတော့စောင့်နေတယ်ဘာလို့လဲဆိုတော့သူတို့ကမီကယ်မိုရီနိုအပြောင်းရွှေ့ပြီးတာနဲ့အက်ဒီအန်ခက်တီရဲ့ထွက်တာနဲ့တိုက်စစ်မှုကိုလိုက်မယ်ဆိုတဲ့ကြွကြောင်းဆိုတော့ဗစ်တာအိုစီမန်ဟာဘယ်ကိုပြောင်းမလဲနာပိုလီကနေချက်စီကိုပြောင်းမလားအာဆင်ပြောင်းမလားအေအာလီကိုပြောင်းမလား PSG ကိုပြောင်းမလားလာစားတော့ကျွန်တော်တို့ပရီးမီးယားလိဂ်ကလပ်အာဆင်နဲ့ချက်စီက2သိန်းခွဲလောက်ဆိုရင်တော့လက်ခံလိမ့်မယ်3သိန်းလောက်ထိတော့သူလက်မခံလောက်ဘူးသူတို့ wage structure PSG ကတော့ပေးလိမ့်မယ် sorry ပေးလိမ့်မယ်အော်စီမန်ဘယ်သိန်းပြောင်းမလို့ထင်ကြလဲသူရဲ့စာကဘာမှအဆုံးသတ်မလဲအာဆင်ပေးသက်တယ်ဆိုအော်စီမန်ကိုချေနှက်လားချက်စီဆိုရင်တော့ချေနှက်လားသူ PSG နဲ့အေအာလီကိုပြောင်းမလို့ထင်တာဘယ်လိုပြင်ကြလဲကိုမမဝင်ရောက်မချက်ပြကြပါလို့ကြေးကြပါလေ